ကျွန်တော်တို့နိုင်ငံသားသွားပြီးတော့စတူဒီယိုတွေကိုလေ့လာတဲ့အချိန်မှာအဲ့လိုမျိုးကိုတိုင်ဖန်တီးကျင်တယ်နောက်ပြီးတော့ကိုတိုင်တိဆောက်ကျင်တဲ့စိတ်ကလေးရှိခဲ့တယ်ပေါ့ဆိုတော့ပထမတော့ဟိုဒီတက်ကြီးတဲ့အဲ့လိုမျိုးစတူဒီယိုပေါ့နော်ဟိုဆောက်ကျင်တဲ့ရွေချက်ရှိတယ်ဒါမဲ့လည်းလောလောဆယ်မှာကိုနိုင်တဲ့လောက်လေးနဲ့အရင်စလိုက်တယ်ပေါ့တော့ကတော့ဘယ်လိုရောမလဲကျွန်တော်တို့ဟိုဇလန်တွေဖြစ်ဖြစ်ရုပ်ရှင်ပဲဖြစ်ဖြစ်ပေါ့နော်တော်တော်လေးကိုရိုက်ဖို့အဆင်ပြေနေပြီဟုတ်ကျွန်တော်တွေ့တာတော့ congratulation ပါဟုတ်ကိုနေကတူပါဟုတ်အကူ congratulation ပါလို့ပြောတော့အခုနကကိုနိုင်ပြောသလိုပဲပေါ့နော်သူတို့အဖယ်မင်းသားစတရီတာလိုအနေစတူဒီယိုတခုအကူဆောက်ပြီးတော့ကိုကျေးဇူးလည်းတင်ရတာပေါ့ကျွန်တော်လောကမှာကျွန်တော်တို့ဟိုလုံနေကြပြုတ်နေကြရိုက်နေကြဆိုတဲ့ဟာကြီးကအရင်များခဲ့ပြီလေ။အော်ကျွန်တော်တို့ကဒီလိုဟာမျိုးဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်ရုပ်ရှင်ရဲ့ကူးမှုအပိုင်းမှာအထောက်အကူအများကြီးပါတယ်။ပြည်သက်ကိုတင်ဆက်မှုအပိုင်းမှာလည်း production design အပိုင်းမှာလည်းကျွန်တော်တို့အများကြီးကိုဟိုအပေါင်းလက္ခဏာဆောင်ပေးပါတယ်ဗျာ။ဟုတ်ဒီစတူဒီယိုကတိဆောက်တာ3နှစ်လောက်ကြာပါတယ်။ဟောကျွန်တော်အခန်းရဲ့ဖွဲ့စည်းပုံကိုကျွန်တော်တို့ကပြောင်းလဲလို့ရအောင်ဖွဲ့စည်းထားတယ်အစကလေး။ဆိုတော့အတွင်ထဲမှာအဲ့လို day for night night for day ပေါ့နော်။အစအဲ့လိုမျိုး lighting တွေအချိန်တွေကိုပြောင်းလဲရိုက်ကူးနိုင်တဲ့ပုံစံမျိုးတွေနဲ့တိဆောက်ထားတယ်ပေါ့။အခုလိုမျိုးပဲရုပ်ရှင်လောကအတွက်ပေါ့နော်ကိုတိုင်ဒီလိုမျိုးပံ့ပိုးနိုင်တဲ့အချိန်အခါလေးတစ်ခုမှာပံ့ပိုးခွင့်ရတဲ့အတွက်လည်းအရင်လဲဝမ်းသာတယ်နောက်ပြီးတော့ရုပ်ရှင်လောကသားတွေပေါ့ဒီရိုက်ကူးမှုမှာကျွန်တော်အနေနဲ့ဒီလိုတောင်းတအားပါဝင်ပြီးတော့ပါဝင်ခွင့်ရတာလည်းအရင်လဲချီးမြှင့်မိပါတယ်ဆိုတော့ဒီစတူဒီယိုမှာရိုက်ကူးနေတဲ့၍ကျွန်တော်အနေနဲ့ချီးမြှင့်မှုတွေဖြစ်နေအောင်ပါပဲပေါ့နော်ဆိုတော့အားလုံးအတွက်ကျွန်တော်ပေးဆက်နိုင်သလောက်အမြဲတမ်းပေးဆက်သွားပါမယ်လို့ပြောချင်ပါတယ်